မင်္ဂလာများဒီတကားကျွန်တော်တို့ညီကောင်မတွေကိုဆက်လက်ပြီးဖျက်ပြပေးချင်တာကတော့ဆရာကြီးဗမော်တောင်ဤမြန်ဝတ္ထုစာအုပ်ထဲမှာဒီကအခန်း28ကိုရောက်လာပြီခင်ဗျာနှားဆင်ပေးကြပါခင်ဗျာအခန်း28ကကြီးတဲ့မြားဤတသက်နဲ့တကိုယ်တွင်မိဘအိမ်နှင့်လင်သားအိမ်ကလဲ၍အခြားသူတို့ဘအိမ်၌တခြင်းတစ်ခါမှမနေထိုင်ခဲ့ဘူးပဲယခုမူမိမိဤအပြစ်နှင့်မိမိနေထိုင်ခြင်းပြုရလေပြီသူနာပြုဆရာမကဆက်သွယ်ပြီးသောမေမြုညံတော်ပဲရှိအတော်ကြီးတဦးဤအိမ်တွင်မြိုင်သည်ဟိုတယ်မှပြောင်းရွှေ့နေထိုင်ခြင်းပြုရသည်ဟိုတယ်ပေါ်မှမဆင်းရသေးမီပင်မြိုင်သည်ပြောင်းရွှေ့နေထိုင်ရမည်အိမ်ရှင်တော်ကြီးအတွက်အိမ်လကနှင့်ထမင်းလကများ၃လစာခန့်ကြိုတင်ပေးထားရမည်ပြဿနာနှင့်ရှေးဦးစွာရင်ဆိုင်ရလေသည်သူနာပြုဆရာမကိုငွေ50ထုတ်ပေးပြီးနောက်မြိုင်လက်ထက်တွင်ကြံနေသေးသောငွေတရာထဲမှဟိုတယ်တနေ့တွင်နှင့်မနေ့စာတနေ့တွင်ငွေ20ခန့်ပေးဆက်လိုက်ရသဖြင့်ငွေ80ခန့်သာလက်ထက်တွင်ကျန်လေသည်အိမ်လက်ကတလောက်ကိုဘလောက်တယ်လဲဆရာမရဲ့ဟုတေချောင်းအောင်မြိုင်ကမေးလိုက်သည်အခန်းသီးသန့်အတွက်ရောရေနဲ့မိအတွက်ပါအလုံး40လောက်ကျလိမ့်မယ်တဲ့ထမင်းလက်ကနဲ့လက်ဖက်ရည်တို့ကော်ဖီတို့တွေကကောင်းဟင်ဆရာမအဲဒေါ်ကြီးကအရင်ဘုကရတယောက်ကိုလက်ခံထားတော့ကတလောက်ကိုတရာထိတောင်ယူတယ်တလောက်အတွက်ထမင်းစိတ်တရာဆိုသောငွေမှာနည်းသည့်ငွေကမဟုတ်ပေမြိုင်သည်တလောက်တရာပေးရမည်စေစားစီအတွက်ကြောချမ်းသွားမိသည်မြိုင်းရေခဲကိုမတိမတာကဲခန့်နေသောသူနာပြုဆရာမကဒါပေမဲ့ကျမကရှင့်ခဲခဲကိုပြောပြလို့အစိတ်လျှော်ပြီးတလောက်ကို85ကျန်နဲ့ထားပေးမယ်လို့ပြောတယ်ဟုပြောလိုက်သည်ငွေစိတ်ရောသွားတဲ့ပြင်မြိုင်းသည်စိတ်သက်သာမှုအနည်းငယ်ရသွားလေသည်တို့ရတွင်အိမ်လက40နှင့်ထမင်းစရိတ်85ကျပ်ပါတလောက်လင်စုစုပေါင်း150ကျပ်မြန်ပေးရမည့်ငွေကိုစဉ်းစားချိန်ဆနိုင်မိသည်မြိုင်းယခုလက်မြိုင်၌ယခုလက်ထက်တွင်ငွေများစားစားမရှိပေပစ္စည်းသာရှိသည်ထမင်းလာကတလောက်ကို85ကျပ်ပေးရတာများတဲ့ထင်ရင်လဲရှင်ကိုတိုင်တော်ကြီးကိုပြောဆန်းကြည့်ပါလားဟုမြိုင်ရိတ်ကဲကိုကြည့်ရှုနေသောသူနာပြုဆရာမကပြောဆိုလိုက်သည်တလောက်50လောင်းနဲ့ကိုမဖြစ်နိုင်ဘူးလားဟင်ဆရာမဟုမြိုင်ကမရေတည်းနဲ့မေးလိုက်သည်ကျမကတော့မပြောဝင်ဘူးရှင်ကိုတိုင်ပြောကြည့်ရင်ပြောကြည့်ပါလား60လောက်ဆိုရင်ကောဘယ်လိုနေမလဲဆရာမရဲ့ကျမလည်းပြောကြည့်ပါမယ်လေရှင်ကတော့သူ့အတွက်3လကလောက်ကြိုပေးထားဖို့လိုလိမ့်မယ်3လကဆိုတော့60နဲ့သာသဘောတူကြရင်300လောက်တော့ကျလိမ့်မယ်နော်ဆရာမဟုတ်ကဲ့ဒါတောင်ထမင်းလကအတွက်60နဲ့ရအောင်တော်တော်ပြောယူရလိမ့်မယ်ထင်တယ်ဖြစ်အောင်တော့ပြောပေးရအောင်ဆရာမရဲ့ကျွန်မဒုက္ခကိုလည်းရှင်ကိုအကုန်လုံးဖွင့်ပြထားတာပဲဒါတဲ့ရှင်ကနေ့ပြောင်းမယ်ဆိုရင်ကနေ့ပဲပေးမှဖြစ်လိမ့်မယ်ထင်တယ်ငွေ300ပေးရန်ညိုင်နိုင်မရှိပေတို့ရတွင်မြိုင်သည်၎င်းမိခင်ဤပစ္စည်းများထဲမှလက်စွပ်တကွင်းကိုတော့မလွဲသာမဆောင်သာထုတ်၍ရောင်းရမည်ရေးကိုစဉ်းစားထားပြီးကဖြစ်လေသည်။ကျမမှငွေ300တော့မရှိဘူးဆရာမ။ဒါပေမဲ့စိန်လက်စွပ်တကွင်းတော့ရှိတယ်။အဲ့ဒါကိုကျမရောင်းချင်တယ်။စိန်လက်စွပ်ကဘယ်လောက်ရှိသလဲ။300လီတော့တော့ရှိတယ်။မိမိလုံးတုံးကတရရီကို300လောက်ပေးရတယ်လို့တော့ပြောတန်ကြတာပဲ။ခုနေကစိန်စည်းကတော့အသိမရှိလောက်ဘူးရှင့်။သူ့ပေါက်သေးပေါ့ရှင်။မြိုင်ဒီမတက်တာလုံးသဖြင့်၎င်းမိခင်ဆီလက်ဆိုကြီးကိုထုခွဲရောင်းချခြင်းပြုလိုက်ရလေသည်ဤစီတခုအားမိမိကလိုချင်သောအခါတံပိုးကြီးကြီးပေးဝယ်ရ၍မိမိကရောင်းချခြင်းသောအခါ၌ကမိမိပေးကြရသောတံပိုးကိုမရရှိနိုင်သောသည့်အကြောင်းကိုမြိုင်သည်ကိုယ်တိုင်တွေ့ကြုံ၍နားလည်လာရသည်လက်စကိုရောင်းရရသောငွေကလေး900ထဲမှအိမ်ရှင်တော်ကြီးအားငွေ300ပေးလိုက်ရသည်၎င်းမြေလက်စကိုကြားမှရောင်းချပေးသောပွဲစားကိုလည်းထုံးစံအတိုင်းပွဲက50ထပ်ပေးလိုက်ရသေးသည်ပစ္စည်းတစ်ခုခုကိုရောင်းချသောအခါကြားမှာဝယ်စားထားရသောကိစ္စနှင့်ပွဲကပေးရသောလူကိစ္စတစ်ခုကိုလည်းမြိုင်းသည်ဘုသူတရရှိခဲ့ပြန်သည်ဤသို့ကြံခံ၍မြိုင်းသည်ညံတော်ဘက်သို့မေမြုပ်တွင်ပထမဦးစွာတည်ကျွမ်းသောသူနာပြုဆရာမ၏အကူအညီဖြင့်ပြောင်းရွှေ့နေထိုင်ရလေသည်တသက်နှစ်တကူတွင်တစ်ချိန်တစ်ခါမှရင်ဆိုင်ခြင်းလည်းမပြုအမြဲလိုလိုသာရှောင်ကွင်းထွက်ပြေးလေရှိခဲ့သောမြိုင်းသည်လူလောကအားရင်ဆိုင်ရလေပြီအငယ်ချင်းတို့ဖြစ်မိ၏တို့ရတွင်ကိုရေးကြုံခဲ့ဖြစ်ကိုရေးကြုံခဲ့ပြီဖြစ်ရာကတက်လုံကောင်းရပြီတော့မိသားဒီတဲ့ဒီကခါကိုပေါ့နော်ညံတော်ဘက်တို့ပြောင်းရွှေ့နေတဲ့အခါပြီးနောက်တလခန့်တွင်စိတ်ဝင်လေးပင်ပန်းစရာနှင့်နောက်ဆုံးစိတ်မချမ်းမြေ့စရာများကိုတစ်ခုပြီးတစ်ခုဆိုသလိုမြိုင်သည်ဆက်တိုက်တွေ့ကြုံရပြန်လေသည်မိမိကြောင့်နှင့်ပတ်သက်၍နောက်ထပ်မိခဲ့သူသောသတင်းများပါလာလေးမုံမီနီဟုသောစိုးရင်တရှိလိုသောစိတ်ဖြင့်ညံတော်ဘက်ညံတော်အိမ်သို့ပြောင်းရွှေ့နေထိုင်လက်ကသောနေ့မှဆောက်၍မြိုင်သည်အင်္ဂလိပ်သတင်းစာတစ်စောင်နှင့်မြန်မာနေ့စဉ်သတင်းစာတစ်စောင်ကိုနေ့တိုင်းမှန်မှန်
ဝယ်ယူဖက်ရှုခြင်းပြုလေသည်ညံတော့အင်းတို့ရောက်ရှိပြီးနောက်ဆေးရခန့်ကြားတွင်မြမတရင်စာတစ်စောင်၌မြမတရင်စာတစ်စောင်၌မိမိနှင့်ပတ်သက်နေသောကြောင်ညာတစ်ခုပါလာသည်ကိုတွေ့ရလေသည်မြိုင်ဘယ်မှာရောက်နေသည်ကိုအများဆုံးအကြောင်းပြန်စီလိုပါသည်အကြောင်းပြန်သာရလင်ရခြင်းလာခေါ်ပြရစီတင်ဦးကိုတင်ဦးထဲသွင်းလိုက်သောကြောင်ညာကိုဖတ်ရသောအခါမြိုင်သည်ဝမ်းသာဝမ်းနည်းဖြစ်သည်မိမိကဘယ်များကြည်လေသောပြည့်ကြည်တစ်ခုကိုကျွလွန်လာခဲ့သည့်တိုင်အောင်မိမိအားမိကဲ့သို့မြပြည့်နာစာမယူဘဲပြန်လည်လက်ခံလိုသောကိုတင်ဦး၏သဘောထားနှင့်စေတနာကိုသိရှိရသည့်အတွက်မြိုင်သည်ဝမ်းသာမိသည်တို့ရတွင်ထိုမြသဘောတရားကြီးမှသောယောက်ျားတဦးကိုဘာမှမဖြစ်လောက်သောအပြည့်နာစာကလေးများနှင့်မိမိကစွန့်ပြစ်ထားခဲ့သောမိမိ၏အပြုမူအတွက်မြိုင်သည်ဝမ်းနည်းသလိုဖြစ်လာသည်မြိုင်သည်မိမိတို့လင်မယားကွဲလာခဲ့သောအကြောင်းများကိုပြန်လည်ရှာဖွေကြည့်မိသည်ပထမတည်းရဲ့ကြောင်ညာပါလာသောညကမှမြိုင်သည်တညာလုံးအိပ်၍မပြောနိုင်ပေမိမိတို့လင်မယားအဘဲကြောင့်ကွယ်လာခဲ့ရသောအကြောင်းကိုတောင်စင်းစားမြောက်စင်းစားရင်မြိုင်းသည်အိပ်၍မရခဲ့ပေ။ရင်ဝါကိုဖန်းနှောင်းနေဆုံးကံကထွက်သွားသောမရလို့သူပေါ်၌စိတ်မနာနိုင်သေးပဲလာခေါ်ပြရစီဟုတိုင်းတည်ပြကြကြော်ညာ၍ခေါ်နိုင်လောက်အောင်သဘောထားကြီးမားလျက်ခွင့်လွန်နိုင်ခြင်းလည်းရှိသောယောက်ျားတစ်ယောက်ကိုမြိုင်းသည်အဘဲကြောင့်စွန့်ပစ်ထားခဲ့ရပါသည်။မိမိတို့လင်မယားကွယ်လာခဲ့ရသောအကြောင်းရင်းကိုသေးသေးချာချာရှာဖွေကြည့်သောအခါဘာမှရည်ရွယ်ရာမရှိလာသည်ကိုမြိုင်းသည်တွေ့လာရသည်လူလောကမြင်နှင့်ခံယူချက်ချင်းမတူသောအကြောင်းကလေးများကြောင့်တော့၎င်းစိတ်တော်ပေါ်ချင်းမတိုက်ဆိုင်မှုကလေးများကြောင့်တော့၎င်းဤမြရိုင်းရိုင်းဆိုင်ဆိုင်နှင့်ဆူဆူဝဝဖြစ်လာရသောကိစ္စတွင်မိမိ၌သာအဓိကတာဝန်ရှိနေခဲ့သောဖြစ်ကိုလည်းစဉ်းစားမိလာသည်တို့ရတွင်မြိုင်းဤစဉ်းစားမိခြင်းနှင့်အသိဉာဏ်တို့သည်နှောင်းကဲ့လေပြီတကားမြိုင်းသည်ဝမ်းနည်း၍မူခဲ့မိသည်တို့ရတွင်နှောင်တရသောစိတ်နှင့်လင်သားထံသို့ပြန်ရန်ကိုကစိတ်ကူး၍မရတော့ပေမိမိ၏မတန်ရှင်သောကိုယ်သည်ထိုဖြူစင်လာသောယောက်ျားနှင့်မထိုက်တန်တော့ဟုဆုံးဖြတ်လိုက်သည်ထိုကြောင့်ညာသည်ခொနည်းတတိဆက်ပြေပါလာသည်ထိုတည်စင်းသာတစောင်းတဲ့တွင်သာမဟုတ်ရန်ကုန်မြို့မှထုတ်ဝေလျက်ရှိသောနေ့စဉ်တည်စင်းသာတိုင်းတွင်ပါလာသည်ကိုတွေ့ရသည်မြန်မာတည်စင်းသာများ၌သာလည်းမဟုတ်သေးအင်္ဂလိပ်တည်စင်းသာများ၌ပင်ပါလာသည်ထိုကြောင့်ညာခொနည်းတတိထုတ်ဝေသည်မြဒင်းစာများတဲ့တွင်ပါလာပြီးနောက်ရှစ်ရက်မြောက်သောနေ့တွင်ကိုတင်ဦး၏ကြောင့်ညာသည်နောက်တစ်မျိုးပြောင်းလဲ၍ပါလာပြန်သည်မြိုင်ဥယောကချင်းနေစိုးရိမ်နေရပါသည်မြိုင်အမြန်ဆုံးပြန်လာပါဒေါ်လေးတော်စောကင်ကိုလည်းမမာ၍စိတ်ယုံတင်ထားရပါသည်တင်ဦးတဲ့မြိုင်သည်ယင်းနေ၌ကတုံရင်ကြီးဖြစ်သွားသည်မိမိဖခင်သည်မိမိအတွက်နှင့်စိတ်နှလုံးထိကြကယောဂတဲလာခြင်းဖြစ်သလိုဒေါ်လေးတော်စောကင်တယောက်လည်းသိပင်မဲ့လူပင်မဲ့ဖြစ်ကဘုံဘုံလဲကြခြင်းလောမုတ်စင်စင်လင်းသည့်အချိန်မြိုင်သည်တည်ရမအိပ်ပြမရတော့ပေဤဖိုးကြီးနှင့်ဒေါ်ကြီးနှစ်ယောက်တစ်ခုခုသာဖြစ်သွားလင်မိမိတာဝန်မကင်ဖြစ်တော်မူရေးကိုစဉ်းစားရင်းမြိုင်သည်ငိုယုံမိပြန်သည်တို့ရတွင်မြိုင်သည်ဤမတန်ရှင်းစင်ကြသောခန္ဓာကိုယ်နှင့်ရွှေတောင်ကျအိမ်သူအဘယ်သို့ပြန်၍ဖြစ်ပါမျိုးမည်သည်ဖခင်လိုသူသည်ယောဂတည်းသည်ဆိုသည့်တွေ့ကြည့်ရှုပြုစုရအောင်မြိုင်သည်ပြန်ကျင်လာပြီသည်တို့ရတွင်မိမိဘာသာသိငယ်နေသည်ဖြင့်မပြန်ဝင့်ပေလူတကာကကဲ့ရဲ့ကြမည်ပတ်ဝန်းကျင်၌အသက်ရှင်နေရမည်ရေးထက်ဘယ်သူကမှမသိကြသောတရားတစ်ကြိမ်တွင်ဇက်မြုပ်၍မထင်မရှားနေလိုတော့သည်ပထမကမိမိအားပြန်လာ၍ခေါ်ပြရစီဟုသဘောထားကြီးမြတ်လာသောလင်လုတ်သူဤစေတနာကိုလက်မခံနိုင်၍မြိုင်းသည်ဝမ်းနည်းခဲ့ရသည်ယခုတပံဖေတယောက်လုံးယောဂသေးနေသည်ကိုသိရှိရပါလျက်မပြန်ဝင့်မပြန်နိုင်ဖြစ်နေရသောမိမိဘဝကိုတွေးတော့ကဝန်내ခြင်းဖြစ်ရပြန်သည်မြန်သည်နည်းနည်းအေးရမှနိုးလင်နိုးခြင်းသတင်းစာကိုရှေးဥစွာဖွင့်ကြည့်သည်ဖခင်လို့သူယောဂနှင့်ပတ်သက်၍သိနိုင်ရန်မှာသတင်းစာတစ်ခုတည်းသာအကူအညီရှိတော်သည်ဖခင်လို့သူယောဂတည်းလာသည့်သတင်းကြောင့်ညာကိုသုံးရများဆက်၍ဖတ်ရပြီးနောက်တနေ့နည်းနည်းသတင်းစာကိုကင်တွေလိုက်တော့ခါမြန်ဤမျက်လုံးများသည်ပြဝေး၍သွားကလက်ထက်၌ကင်ထားသောတရင်စာသည်လည်းလွတ်ကြွေသွားလေသည်တတိပြန်ရလာသောခါ၌လည်းမြိုင်းသည်လွတ်ကြသွားသောတရင်စာကိုပြန်ကောက်ယူ၍မကြည့်ရမဖက်ရအောင်ဖြစ်သွားလေသည်တရင်ကောင်းစဉ်ကိုဖက်ကားများနှင့်တရင်စာလက်ထဲမှလွတ်ကြသွားသောမြိုင်းသည်တရင်ကျက်ကိုဖက်နိုင်ရန်အတွက်ပြန်၍အားယူရသည်တရင်စာကိုပြန်ကောက်ယူလိုက်သောမြိုင်းဤလက်များသည်တုံနေသည်မရေတရင်နှင့်ပင်တရင်ကောင်းစဉ်ကိုပြန်၍ဖက်ကြည့်လိုက်မိပြန်သည်ဤသူလင်းတရင်စာအေဒီတာဥတင်ဦးကို
ပြည်ထရေးဌာနမှပုံမှန်5ဖြင့်ဖမ်းဆီးပြီးရန်ကုန်ထောင်သို့ပို့လိုက်ပြီးအစိုးရနဲ့ဆက်ညင်တဲ့လုပ်တွေကိုမလုပ်ပါနဲ့တော့လို့မြိုင်တိပေးရနဲ့ကိုတင်ဦးရဲမြိုင်တိတရင်စကောင်းစဉ်ကိုဖက်ရင်းညှိတွားပြောဆိုလိုက်မိသည်ဆက်ညင်ပဲရလို့တမင်္ဂလာလုံနေတာမှမဟုတ်ပဲမြန်ရဲတိုင်းပြည်အတွက်မှန်ကန်တာကိုသာကိုတင်ဦးလုံနေတာပါတိုင်းပြည်ငြိမ်းချမ်းသာရဖို့အတွက်တိုင်းပြည်ကောင်းစားချမ်းသာဖို့အတွက်ကို့အခွင့်အရေးရှိလို့ကိုလုတာကိုမှဆက်ညင်ပဲလုပ်တယ်ထင်ပြီးတက်ပြင်းရင်လဲခံရမှာပေါ့မြန်တကြိမ်ကကိုတင်ဦးပြောဆိုခဲ့သောစကားများကိုလည်းပြန်လည်ကြားရောက်လာမိသည်ဤသို့ပြောကြခဲ့ခြင်းကကိုတင်ဦး၏စကားကိုမြိုင်သည်နားမလည်၍လက်ခံခြင်းလည်းမပြုခဲ့ပေယခုတော်မူနားလည်လာ၍မဟုတ်သည့်တိုင်အောင်ကိုတင်ဦးအားဖန်စီလိုက်တော့ပြည်ထရေးဌာနအားမကြည်မချမ်းဖြစ်လာမိသည်အနှိမ့်ဆက်ခံရမှာကြောက်လို့ပဲဖြစ်ဖြစ်အတက်ခံရမှာကြောက်လို့ပဲဖြစ်ဖြစ်တိုးတက်မှုနဲ့မှန်တရားဘက်ကယက်တိမဲ့လူတွေသာတမိုင်းတလျှောက်မှာပေါ်ပေါက်မလာခဲ့ရင်လူလောကဟာပိဋ္ဆံလောကသာသာလောက်ပဲရှိနေဦးမှာရှိနေဦးတော့မှာပေါ့မြန်ရဲကိုတင်းဦးဒီဤကဲ့သို့လဲမြိုင်အားပြောဆိုခဲ့ဘူး၏တို့ရတွင်မြိုင်အားပြောဆိုခဲ့ဘူး၏တို့ရတွင်မြိုင်သည်ထိုစကားများကိုလည်းနားမလည်ခဲ့ပြီထိုစဉ်ကကိုတင်ဦးသည်အထိပယ်မရှိသောစကားများကိုသာပြောဆိုတတ်သူဟုမြိုင်သည်နားလည်ခဲ့သည်ယခုမှမြိုင်သည်ထိုစကားများကိုအထိပယ်ပေါက်၍နားလည်လာခဲ့သည်အထိပယ်တော်ရှိရမည်ကြောင်းကိုစဉ်းစားမိကြပြုလာသည်ကိုတင်ဦးကဲ့သို့တကယ့်ပညာတတ်ကြီးများကအံ့ဩချီးမွမ်းရသောလူတစ်ယောက်သည်အထိပယ်မရှိသောလုံမျိုးကိုအမိုက်ခံ၍လုံနေလိမ့်မည်မဟုတ်သည့်အကြောင်းကိုမျက်မြန်တတ်တစဉ်းစားလာမိသည်ကိုတင်ဦးငញ្ញိုင်းကိစ္စဆောင်ရွက်တာကိုမြိုင်ကနားမလည်ဘူးအဓိပ္ပာယ်မရှိဘူးလို့ပြောကျင်တယ်ဟုတ်လားဒါကတော့မြိုင်နားမလည်သေးလို့ဒီလိုပြောတယ်ဆိုတာကိုကိုတင်ဦးကောင်းကောင်းနားလည်ပါလေဒါပေမဲ့မြိုင်နားလည်သလောက်နားလည်အောင်ပြောပြဖို့တော့ကိုတင်ဦးမှာဝတ်တရားတာမဟုတ်ဘူးတာဝန်လည်းရှိပါတယ်ဟုကိုတင်ဦးပြောပြခဲ့ခြင်းကတော့ပါတော့ကိုတင်ဦးရှင်ပြောတဲ့စကားကိုမြိုင်နားမလည်ဘူးကြားလဲမကြားပြသေးတော့ဟုမြိုင်ကဖူးကြကြပြန်ပြောခဲ့သည်ကိုတင်ဦးဆိုတော့လူတစ်ယောက်ကတော့အင်မတန်စိတ်ရှည်လာသူဖြစ်သည်မြန်မာပြည်မှာငញ្ញိုင်းကြီးဟာတေးရှင်ကြီးပြဿနာလို့ရေးကြည့်နေတယ်မြန်ရဲ့ငញ្ញိုင်းကြီးမရှိတဲ့အတွက်လူတိုင်းလူတိုင်းဟာဓာတ်ရိုက်ပဲဖြစ်စေသွေဝိုက်ပဲဖြစ်စေတနည်းမဟုတ်ရင်တနည်းနဲ့ခံနေကြရတယ်ဒါကိုမျိုးပေါ်မှာအေးချမ်းချမ်းမနေနိုင်တဲ့လူတွေထက်တောပယ်မှာနေထိုင်ကြရတဲ့လူတွေကပိုသိကြတယ်ကိုတွန်းဤစကားများကိုမြန်သည်ထိုစဉ်ကနားထောင်၍မရခဲ့ပေယခုတော်မူမြန်သည်ပြည်တော်စုသမရမြန်မာနိုင်ငံတော်ဟုခေါ်တွင်သောတိုင်းပြည်ကြီး၌ငင်းကြရင်မရှိသည့်အတွက်ဖုန်တော်ကြီးကသပစ္စည်းလေးပါရှားပါကြက်တဲ့နေရာသောဒုက္ခကိုနားလည်နိုင်ခြင်းမရှိသေးတော့လဲတခုခုတော့ရှိရမည်ဟုတွေးတောစဉ်းစားစပြုလာသည်မြိုင်ဒီကိုတင်ဦးဖန်ခံရသောတင်းကိုဖက်ရှူရသောနေ့ကတနေ့လုံးဘာမှမဆပါ၏၎င်း၏ခန်းထဲတွင်သာအောင်းနေကြသည်ညဘက်တွင်တခုခုမဆထားလင်အနေရခဲ့မည်ကိုစဉ်းစားမိ၍ပေါင်မုတ်တစ်ချက်နှင့်ကော်ဖီတစ်ခွက်ကိုကြိုးစား၍တောက်ရစားရလေသည်မြိုင်ဒီတညလုံးကိုတင်ဦးအကြောင်းကိုသာစဉ်းစားနေမိသည်လူသားတို့ကနှိမ့်ဆက်ညံမင်းပြူရာအကျဉ်တောင်ထဲ၌ကိုတင်ဦးအဘယ်ကဲ့သို့နေထိုင်ရမည်ရေးကိုလည်းတွေးမိတွေးရာရှောက်တွေးနေမိသည်ထိုကဲ့သို့တွေးရင်အိယာထဲမှထား၍ရန်ကုန်မြို့တော်ကြီးစီသို့ပြေးသွားပြီလင်ကိုတင်ဦးအားတွေ့လို့စုံလို့သောစိတ်များလှုပ်ရှားမှုများပေါ်ပေါက်လာသည်တို့ရတွင်မိမိပြုလုပ်ခဲ့ပြီးသောပြစ်မှုကြီးကိုရုတ်တရက်စဉ်းစားမိသောအခါမြိုင်သည်ရင်ထဲ၌အောင့်သွားလေသည်အသေးထဲ၌လည်းနာကျင်သွားလေသည်စင်သားရလွန်သည်ဖြင့်အိယာထက်တွင်ခွေနေရလင့်ကစားမောပန်းလာသည်မောပန်းလာသည့်အတွက်မိကနေပျော်သွားသည်တို့ရတွင်တကြတော့မဟုတ်ခိတ္တများသာဖြစ်သည်ခိတ္တခဏများသာအိပျော်ရသည်ခိုက်စိတ်ဆောလွန်၍ကိုတင်ဦးနှင့်တွေ့ရသည်ဟုအိမ့်မဲ့မဲ့သည်အိမ့်မဲ့ထန်း၌လူချင်းတွေ့သောအခါထိုလူသည်မြိုင်အားခွင့်လွန်လျက်ရှိသည်ကိုသာတွေ့ရသည်မိမိပြင်းနှင့်မိမိဖြစ်နေသောမြိုင်ကသာတိမ်ငယ်ခြင်းဖြစ်နေသည်တနေ့တော့မြိုင်ပြန်လာလိမ့်မယ်ဆိုတော့ကိုတင်ဦးကြုံကြည်ထားပြီးသားပါမြန်ရဲ့ဟုသူကမြိုင်အားရှွန်းရှွန်းဆားဆားကြည့်ရင်ပြောဆိုသည်ထို့နောက်မြိုင်အားခါမဆွဲပြီးပုတ်ဖွဲလိုက်ပြီးလင်းရှေးဦးစွာမြိုင်ဤနှစ်ဖူးပြင်ကိုနှမ်းသည်ထို့နောက်မြိုင်အားသူဤရင်ခွင်တွင်သို့ဆွဲသွင်းကဖက်ထားလိုက်သည်အိမ်မက်ကိုအဟုတ်တကယ်ထင်၍မြိုင်သည်ဝမ်းသာဝမ်းနည်းငိုပစ်လိုက်သည်ငိုရင်းနှင့်အိယာကလန့်နို့လာသည်နို့လာသောခါ၌လဲဝမ်းနည်းမိပြန်၍ဆက်ကငိုရပြန်လေသည်တဲ့ဒီကကားငယ်ပေါ့နော်နောက်တနေ့အိယာမနို့လာတော့ခါညနာပင်မတရားမိသည်မြိုင်သည်တည်င်းစွာကိုဥစွာတောင်းကဖက်ရှူရလေသည်ကိုတင်ဦးကဆိုးရကဖမ်းဆီးလိုက်သောတည်င်းနှင့်ဆက်နေသောနောက်ဆက်သည်တည်င်းများကိုဖက်ရလေသည်
သတင်းစာဆရာနှင့်စာရေးဆရာတင်းကြီးများကပြည်ထောင်စုဌာနသို့ကန့်ကွက်ကြသောသတင်းများကို၎င်းငြိမ်းချမ်းရေးဖွဲ့နှင့်လုံခြုံရေးများဖွဲ့ကကိုတင်ဦးအားမတရားဖမ်းဆီးထားခြင်းမှပြန်လွတ်ပေးရန်တောင်းဆိုကြသောသတင်းများနှင့်မြေတားရက်ခံသောသတင်းများဖြင့်တန်ခအဖွဲ့စည်းအချုပ်အကပြင်ဆိုရထား၌ကိုတင်ဦးအားလူခံကြသောသတင်းများကိုပါမြိုင်သည့်ကြက်တီတစ်ဖြန်ဖြန်နှင့်ဖက်ရှုရလေသည်ကိုတင်ဦးအားဆိုရကဖမ်းဆီးလိုက်သောကိစ္စနှင့်ပတ်သက်၍လူရောတန်ခါပါဝိုင်းဝန်းမြင့်တားထားကြသောအကြောင်းရင်းကိုကမြိုင်သည်နားမလည်သေးပေ။တို့ရတွင်မိမိ၏လင်သားပေါ်၌ဤကဲ့သို့မြင့်တားထားရှိခြင်းအတွက်အာရနှစ်သိမ့်သလိုတော့ဖြစ်မိသည်။၎င်းပြင်မိမိ၏လင်သားအားဆိုးရိမ်ညုံညင်မှုကိုပင်မကြောက်ရွံ့ဘဲရဲရဲဝံ့ဝံ့မြင့်တားထားကြသောကိစ္စကိုကြည်နုမိသည်။လူများကကိုတင်ဦးဘက်မှမြင့်တားထား၍ခုခံကြသဖြင့်မြိုင်သည်အားရှိလာသည်။စိတ်သက်သာမှုလည်းရလာသည်။ထို့သောသက်သာမှုနှင့်ခွန်အားကိုရရှိလာသောကြောင့်မြိုင်သည်နောက်တညာတွင်ကောင်းစွာအိပ်ပျော်ခွင့်ရလေသည်တုံးလျက်ခိုင်းမြကိုတင်ဦးကဖန်ဆီသောကိစ္စနှင့်ပတ်သက်၍ရန်ကုန်မြို့မှသာလည်းမဟုတ်ဘဲအနေနဲ့ရရမှမြေတားရက်ခံသောတရင်များကိုမြန်ဖက်ရှူရလေသည်ဤကဲ့သို့အတက်ဖွဲရတရင်များကိုဖက်ရှူရ၍သိတ္တသာမှုကိုရရရှိအောင်များမကြမီကိုတင်ဦးအဖန်ဆီပြီးနောက်ခုနှစ်မြောက်သောနေ့တွင်မြိုင်ဖူကဘာကြီးချာချာလဲသွားသောတရင်တော်ညာတစ်ခုကိုဖြုံးကနေဖက်လိုက်ရလေသည်မြမလေးမြိုင်ဖေဖေဆုံးပြီဤကြောင့်ညာကိုတွေ့လင်တွေ့ချင်းအများဆုံးပြန်လာပါတုံးရဆောင်ပြီဇော်ဝင်းဤတဲ့တင်ကြောင့်ညာကိုဖက်ပြမဆုံးပြီရင်းထဲတွင်လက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 ်ဖြစ်လာပြီးနောက်ဦးကောင်းထဲတွင်မိုက်ခနဲ့ဖြစ်ကမြိုင်သည်တတိလက်သွားလေသည်မြိုင်သည်ဘယ်မြကြောင်အောင်၎င်းကိုတတိလက်သွားမှမသိတတိမရလိုက်ပြီတတိရပြီမြတ်လို့မြောက်ကိုဖွင့်ကြည့်လိုက်သောအခါမိမိအိယာထက်တွင်ပြန်ရောက်နေသည်ကိုရှေ့ဦးစွာတတိရလာသည်နောက်မှမိမိအိယာဘေးတွင်ဆိုရင်ကြည့်စွာဖြင့်ရက်ဆောင်၍ကြည့်နေကြသောအင်းရှင်တော်ကြီးနှင့်သူနာပြုဆရာမတို့ကိုမြင်သည်ထို့နောက်မှမြိုင်သည်ရခင်ဟိုတယ်ပေါ်မှဟိုတယ်ပေါ်မှတုန်းကတွေ့ကြရသောကလားဆရာဝန်ကိုမြင်လာသည်ကျမဘာဖြစ်သွားတာလဲဟုတတိယလာလင်ရလာခြင်းမိမိသိလိုသောကိစ္စကိုမြိုင်သည်အလန့်တကြားနှင့်မေးလိုက်မိသည်ဘာမှဖြစ်လာတာမဟုတ်ပါဘူးအားနဲ့နေလို့ပါဟုကလားဆရာဝန်ကအာပိစကားပြောကြားလိုက်လေသည်မြိုင်သည်ဆရာဝန်၏မျက်နှာကိုအတန်ကြာများဆူဆဲ၍ကြည့်နေရင်စောစောကတရင်သာရတဲ့ပါလာသောဖောက်ကင်လို့သူတည်ဆုံးသည့်တရင်ကြောင်ညာကိုပြန်တရိရလာသည်ဖေဖေဆုံးပြီဟုတ်တယ်ဖေဖေဆုံးပြီမြေဒီလွတ်ခနေ။អော်ပြောកាငိုချလိုက်သည်ក្លាសៀវិនသည်၎င်း၏លូណាကိုလက်လျှော့လိုက်သည်လားឧកងကိုខាយីខန်းတွင်းမှလှည့်ထွက်သွားသည်မြေဒီកដិនមော်တွင်ຫມောက်ខាអាយបាយငိုပြစ်လိုက်သည်ငိုရသောလှုပ်သည်ပြန်မှန်းသောလှုပ်ဖြာကငိုရလွန်းသောခါမြိုင်းသည်မောပန်းလာသည်မောပန်းလာသည်ဖြင့်မြိုင်းသည်မငိုနိုင်တော့ပေအနာယူရသည်အရှင်တော်ကြီးနှင့်သူနာပြုဆရာမတို့ကမြိုင်အားအပိနှစ်တည်ခြင်းပြုရန်ကြိုးစားကြသည်တို့ရတွင်ထိတ်၌ဝေခဲခြင်းခံရသောမြိုင်ဖို့နှစ်သိမ့်အပိသောစကားများသည်အရာမထင်ပေအဖေတယောက်လုံးတည်ဆုံးနေရပြီကိုလည်းတရိယတိရှိနေရလျက်အကိုလို့သူကလည်းသုံးရဆောင်ပါမည်ဟုကြေညာထားပြီးသည့်ကြားမှာပင်မြိုင်သည်မိသဘာခင်အားနောက်ဆုံးပြုသူခြင်းဖြစ်သောတကြိုရန်မှုကိုပြုရန်အတွက်ရန်ကုန်ခြွေတော်ကြသို့မပြန်ဝင့်ပေမိမိဤအပြက်နှင့်မိမိတိမ်ငယ်နေသည်လူတကာကထင်သေးသောမျက်စိဖြင့်ဝမ်းကြည်ကြမည်ကိုကြည်ခံနိုင်ရန်ညိုင်၌ခွန်အားမရှိပေမိမိရာထင်သေးမြင်သေးနေကြမည်ဖြစ်သောဘဝဉ္ဇဉ်တို့မြိုင်သည်တဏှာဤတမနစ်များသွားရောက်ခြင်းပြုရန်မဝင့်ရဲပေဖခင်လို့သူကနောက်ဆုံးဝိပုရခြင်းအမှုကိုမြိုင်သည်ပြုလုပ်လိုလာသည်မြိုင်သည်ယခုပင်ထပြည့်၍ဖခင်လို့သူဤခြေရင်းတွင်ဝတ်ဆင်းကတောင်းပန်ငိုယူလိုလာသည်မိမိဖခင်တည်ဆုံးရခြင်း၌မိမိဘယောကပါသည်ဟုလဲမြိုင်သည်ဆွဲလန်းမိသည်တမိတွေစိတ်ဆင်းရဲခြင်းမျိုးမျိုးကိုခံခဲ့ရသောဖခင်သည်မခံနိုင်သောသည့်ဆုံးတွင်နောက်ဆုံးထွက်သက်ကိုရှူထုတ်၍မျက်နှာလွှဲထားခြင်းဖြစ်လိမ့်မည်မိဘဆွေမျိုးများသဘောမတူသည့်လူတစ်ယောက်ကိုရွေးချယ်ယူငင်သွားသောတမိငယ်အတွက်ဖခင်လို့သူသည်အဘယ်မျစိတ်ဆင်းရဲခဲ့ရပါပြီနည်းသူကြံ့နေသောသူကိုရွေးချယ်ယူငင်သွားပြီးနောက်၌လဲသူ့အိုးသူ့အိမ်နှင့်အေးဆေးဆေးမနေလိုက်သေးပဲလေမြဆိတ်ဆိုးကမိဘအိမ်သို့ကပ်လာပြန်သောတမိတွေဖောက်ကင်လို့သူသည်အဘယ်မြစိတ်ဒုက္ခရောက်ခဲ့ရပြီနည်းမိဘအိမ်သို့ပြန်ကပ်လာပြီးနောက်အိနေရရနှင့်အေးဆေးဆေးမနေလိုက်ပြန်သေးပဲအခြားလူတစ်ယောက်နှင့်ထွက်ပြေးသွားပြန်သောတမိလို့သူတို့ဖိတ်အေးလို့သူသည်အဘယ်မြရှက်ရှာမြင်နည်းနောက်ထပ်တဖန်လိုက်ပြေးသွားသောလင်ငယ်နှင့်တင့်တယ်မြတ်မြတ်မပေါင်းသေးနိုင်ပဲ၃-၄ရက်တွင်ကွဲသွားပြန်သောကိစ္စအတွက်နှင့်ဖောက်ကင်လို့သူသည်အဘယ်မြစိတ်ညစ်ညူး၍အရှက်ရခဲ့မြင်နည်းမြိုင်သည်တနေ့လုံးတညလုံးငိုယူခဲ့ရသည်ဖြင့်ချုံကြသွားသည်တို့ရတွင်ရန်ကုန်ရွှေတောင်ကျသို့ကမပြောင်းဝင်းတော့ပေ
ဖေတယောက်လုံးသိဆုံးရသည်ထိဒုက္ခပေးခဲ့မိသောမိမိအပြစ်ကိုမြိုင်သည်ခွင့်မလွတ်နိုင်အောင်ဖြစ်မိသည်ထို့ထက်ဖေတယောက်လုံးသိဆုံးနေရသည်ကိုပင်ပြန်၍တကြွချင်းမပြုတ်နိုင်တော့မိမိ၏အဖြစ်နှင့်ဘဝကိုပူမို၍စိတ်နာမိသည်ကြေကွဲဝမ်းနည်းမိသည်ဤကဲ့သို့ဖခင်တယောက်လုံးသိဆုံးရသောခါ၌တွားရောက်တဲ့ဂျိုချင်းမပြုတ်နိုင်သောမိမိ၏အဖြစ်ကိုစဉ်းစားမိသည့်အချိန်မှစပြီးမြိုင်းသည်မိမိဘဝကြီးတစ်ခုလုံးပြောင်းလဲသွားကြရပြီဆိုသောအချက်ကိုလေးလေးနက်နက်သဘောပေါက်နားလည်လာသည်မြိုင်းသည်ယခင်ကမြိုင်းမဟုတ်တော့ပေယခင်ကရွှေတောင်ကြားမှမြိုင်းဖြစ်၏ဆစ်ရှင်တရားသူကြီးသမီးမြိုင်းလည်းဖြစ်၏ဆွေမျိုးသားချင်းများခြံရံလျက်ဂုံရှိန်မြင့်မားကဲ့သောမြိုင်းတယောက်ပင်ဖြစ်ခဲ့၏ယခုမြိုင်းသည်အကျင့်စာရိတ္တပြပြ၍လူတကာတတိခတ်၌ပက်လက်မျောနေရပြီဖြစ်သောညိုင်းသာဖြစ်၏အဘယ်ထက်တန်းသာပတ်ဝန်းကျင်ကမှလက်မခံနိုင်သောသည့်အောက်တန်းသာမိမတယောက်သာဖြစ်သွားကလေးပြီညိုင်းသည်မိမိဘဝတည်းကိုရင်ဆိုင်ခြင်းပြုရတော်မူဖြစ်၏ကဘာတည်းတစ်ခုကိုပြောင်းရွှေ့နေထိုင်ရတော်မူဖြစ်၏ညိုင်း၏အတိတ်ကဘာသည်ပျက်စီးလေပြီတို့ရတွင်ထိုကဘာကိုမြည်သူကမှဖျက်ဆီးကြသည်မဟုတ်နိုင်ပါသားမြိုင်းဖျက်ဆီးကြခြင်းများသာဖြစ်တော်သည်တကားတဲ့ဒီကအခန်း29ရောက်တော့ပါခင်ဗျာအခန်း29ကကြီးပေါ့နော်မြိုင်သည်မိမိ၏အတိတ်ဘဝနှင့်ကဘာတို့ကိုမေ့ပျောက်ခြင်းပြုနိုင်ရန်စူးစမ်းရသည်ပင်ပင်မဲမဲစူးစမ်းရသည်ထိုလို့သည်တက်တာတော့လို့တော့မဟုတ်ပေမြေကဲ့သို့သောပြည့်မှုကိုကျွတ်လွန်ခဲ့သည်ဖြစ်စေကမူလဲမိမိအားခွင့်လွန်ပါသည်လာခေါ်ပြသည်ဆိုသောလင်ဤရင်ကွင်တွင်သို့မြိုင်သည်ပြေးဝင်လိုလာပါလျက်ကြောခိုင်းနေခဲ့ရသည်ဖေတယောက်လုံးသိဆုံးရသောကာလ၌လဲမြိုင်သည်တွားရောက်သောဂျိုချင်းအမျိုးကိုမပြုတ်ဝင့်မပြုတ်ရလောက်အောင်တိမ်ငယ်ကပုံရှိုးနေခဲ့ရသည်မြိုင်းကြီးဖြစ်သည်မိမိကိုယ်ကိုပင်လည်းခွင့်မလွတ်နိုင်လောက်သောအဖြစ်မျိုးဖြစ်ခဲ့သည်ရန်တော်ပဲကြီးငါးရာနေထိုင်ရသောအိမ်ထဲတွင်ပုံအောင်ကုတ်ကတ်နေခဲ့သောမြိုင်းသည်ရံဖန်ရံကစိတ်ပြေလက်ပြောက်အပြင်သို့ထွက်ကြည့်ရန်စိတ်ကူးမိသည်ဒုနာပြုဆီယာမကရုပ်ရှင်ကြည့်ရန်ဖြစ်စေပွဲကြည့်ရန်ဖြစ်စေမကြခဏမြိုင်းအားလာ၍ခေါ်တတ်သည်ထိုသို့လာခေါ်သောခါတိုင်းမြိုင်းသည်စိတ်ပြေလက်ပြောက်လိုက်လက်ကြည့်ရန်စိတ်ကူးမိလေသည်တို့ရတွင်မြိုင်းဤစိတ်ကူးသည်လက်တွေ၌ကမဖြစ်ခဲ့ပေ။မြိုင်းသည်မိမိနေထိုင်သောအိမ်တွင်မှအိမ်ပြင်သို့ထွက်ရန်ပင်လက်ပြမလုံအောင်ဖြစ်နေသည်။မိမိရခင်အသည်ဟောင်းတွင်ဟောင်းတယောက်ယောက်နှင့်နန်းတွင်တွေ့ရမည်ကိုဘလူးတစ်ဖက်တွေ့ရမည်ထက်ကြောက်ရွံ့စိုးရိမ်မိသည်။ရခင်ကပွဲတဲ့ပင်နှင့်ခန္ဓာအဆောင်ရောင်တို့ကိုခုံမင်းခဲ့သောမြိုင်းသည်ယခုကတွင်ဘာကိုမှခုံမင်းခြင်းမရှိတော့ထိုအားများအလုံးကိုထိတ်လန့်ကြောက်ရွံ့လျက်ရှိလေပြီ။လက်ခေပါမခင်တည့်ရဲ့ကနေ့ညာအင်္ဂလိကကတိတ်ကောင်းလို့လာခေါ်တာပါဟုကားတက်လဲသောခါတိုင်းအင်္ဂလိရုပ်ရှင်ကားကိုမှန်မှန်ကြည့်တတ်သောသူနာပြုဆရာမကမြိုင်အားတမင်တကာလာခေါ်တတ်သည်မြိုင်သည်၎င်းနာမည်ချင်းကိုပင်၎င်း၏ဘဝနှင့်တူမြုပ်နှံခြင်းပြုကမခက်သင့်ဆိုသောနာမည်နှင့်နေထိုင်ခဲ့ခြင်းဖြစ်သည်မြိုင်ကိုမြိုင်မန်းဘသူကိုမှအတိမပေးခဲ့ကြသူနာပြုဆရာမကအစအင်းရှင်ဒေါ်ကြည့်ထီမြိုင်သည်၎င်းကိုမခင်သင့်ဟုသောနာမည်သည့်ဖြင့်ဆက်ဆံခဲ့သည်ကျမမလိုက်ပြသေးနဲ့ဆရာမရဲ့ရုပ်ရှင်တွေဘာတွေလဲမကြည့်တယ်လို့ပါဟုနိုင်ငံသူနာပြုဆရာမကျင့်တ်အောင်တောင်းပန်ရသည်ဒီလိုတသက်လုံးအိမ်ထဲမှာပဲအောင့်နေလို့ဘယ်ဖြစ်မလဲမခင်သေးရဲ့လာပါအညောင်းပြေလမ်းလဲရှောင်ရင်လိုက်ခဲ့ပါဟုသူနာပြုဆရာမကဆိုတင်ခေါ်နေပြန်သည်ဘလို့မှမောင်းမိပါနဲ့ဆရာမရဲ့ကျမရုပ်ရှင်ကြည့်လိကြည့်တာမရှိလို့တောင်းပန်နေတာပါမခင်သေးကမှမလိုက်ချင်တော့ရင်လဲဘယ်တက်နိုင်မှာမလဲလေဩဒါနဲ့မခင်တင်မှာငွေနည်းနည်းပါးပါလွယ်သေးရင်ကျမကို30လောက်တော့ချိလိုက်ပါဦး။လက်ကထုတ်တော်မှာပဲပြန်ပေးပြရစေဟုသူနာပြုဆရာမကသူဤထုံးစံအတိုင်းမကြကနငွေချိလိရှိသည်။မြိုင်သည်တစ်ဖက်သားကိုအင်မတန်အားနာတတ်သည်ထို့ကြောင့်ငွေ30လောက်ကိုသူနာပြုဆရာမလာပြောသောခါတိုင်းထုတ်၍ပေးလိုက်တတ်သည်။တို့ရတွင်လာများသာတလပြီးတလကုံသွား၍သူနာပြုဆရာမထံမှငွေကူကားပြန်ရသည်မရှိခဲ့။သူနာပြုဆရာမကပြန်မဆက်သည့်အတွက်မြိုင်ကလည်းပြန်တောင်းသည်မရှိနောက်ထပ်၍လာချေသောခါလဲလွယ်လင်းတကူပင်ထုတ်၍ပေးလိုက်တတ်သည်သူနာပြုဆရာမတူလဲသာလဲမဟုတ်သေးညီငါရနေထိုင်သောအင်းရှင်တော်ကြီးကလဲညံ့ထံတွင်ရှိမှန်းလဲသည့်၍လွယ်လင်းတကူပေးတတ်ကန့်တတ်သောသဘောရှိမှန်းလဲသည့်ဖြင့်ခဏတဖြုတ်လောက်လှဲ့ပါဆိုကမကြခဏချီးငါတတ်သည်တော့မှဒီလောက်ငွေကြက်နေလို့အစိတ်လောက်လှဲ့ထားပါဦးလှဲ့ပေးထားပါဦးမခင်တဲ့ရဲ့နောက်တော့မှလဲမခင်တဲ့အင်းလက်ကလည်းကနှိမ်ယူတာပေါ့ဟုအင်းရှင်တော်ကြီးကပြောလာသောခါမြိုင်သည်လက်စွပ်ရောင်းထား၍ကြံနေတတ်သေးသောငွေကလေးများထဲမှထုတ်၍ပေးလိုက်တတ်သည်ဤကဲ့သို့သူနာပြုဆရာမနှင့်အရှင်တော်ကြီးတို့ကတယောက်တလဲစီနှုတ်ယူကြသည်ဖြင့်ညံတော်ပဲရှိတော်ကြီးအိမ်သို့ပြောင်းရွှေ့လာခဲ့ပြီးနောက်သုံးလခန့်ကြာတွင်မြိုင်၏လက်ကြံငွေကလေးများသည်တစတဲ့တစလုံးပပ၍ကုန်ခန့်သွားလေသည်
ဤသို့ပြင်အရှင်တော်ကြီးကမြိုက်အား၎င်းတွင်ရည်တကြီးငွေလိုနေ၍နောက်ထပ်3လကစာလောက်ပေးထားရန်ပြောဆိုလာပြန်သည်။ထို့ရာတွင်မြိုက်ထံတွင်ငွေမရှိတော့ပေ။မြိုက်သည်ထိုတော်ကြီးအင်ကိုသာမိကိုအထား၍နေရသည်ဖြင့်ထုံငွေကိုတနည်းနည်းနဲ့ပေးမှဤတော်မိခြေကိုနားလည်ပေသည်။ထို့ကြောင့်မိမိလက်ထက်တွင်ကြက်ကြက်ပေါင်အောင်လှုပ်ထားသောမိခင်လှုပ်သူဤပစ္စည်းကလေးများထဲမှလက်ကောက်တစ်ဖက်ကိုထုခွဲရောင်းချရန်စဉ်းစားခြင်းပြုရလေသည်။ဤတချိန်လက်ကောက်ကိုထုခွဲရ၌သူနာပြုဆရာမနှင့်အင်းရှင်တော်ကြီးများမသိအောင်မိမိဘာသာတယောက်တည်းပြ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 ုလို့ရမည်အကြောင်းကိုလည်းစဉ်းစားလာရလေသည်ဤကဲ့သို့လက်ကောက်တစ်ဖက်ကိုထုခွဲရောင်းချခြင်းပြုရန်စဉ်းစားချိန်ဆနေရသည့်တွင်အင်းရှင်တော်ကြီးကနေတဘူဘူးညတဆူဆူတောင်းလာသည့်တွင်မြိုင်သည်စိတ်ညစ်ညူခြင်းဖြစ်ရပြန်လေသည်ဤကဲ့သို့စိတ်ညစ်ညူခြင်းလခြင်းအဖြစ်လူတဘာဝနှင့်လူလောကဤဆက်ဆံရေးတို့ကိုမြိုင်တွေ့ပုံမနာလေစေရန်အကြောင်းများဖြစ်လာပေသည်မြိုင်သည်၎င်း၏လက်ကောက်တစ်ဖက်ကိုထုခွဲရောင်းချခြင်းပြုရန်စဉ်းစားချိန်ဆနေသည့်၄-၅ရက်တွင်အင်းရှင်တော်ကြီးသည်မြိုင်စိတ်ညစ်ညူသည့်ထက်ညစ်ညူအောင်အမျိုးမျိုးစောင်းမြောင်းပြောဆိုခြင်းနှင့်လောက်ကန်ခြင်းများပြုလာသည်ဖြင့်မြိုင်သည်စဉ်းစားနေပြီမဖြစ်တော့ဘဲလောက်ကန်ရရှိသောလောက်ကိုခတ်သွက်သွက်လောက်ကန်ရန်ပြင်ဆင်ရလေတော်သည်တဲ့ဒီကခါခွေရောက်တော့ပါခင်ဗျာရှောင်းလေးမဖြစ်တော့သည့်ဆုံးနိုင်မြိုင်သည်၎င်းမှသာတယောက်ထက်အိမ်မှထွက်လာခဲ့သည်မြိုင်သည်ထုခွဲရောင်းချရန်ပစ္စည်းကိုထည့်ယူလာခဲ့ပြီးနောက်ဘေကလာ၏ဘေကိုသွားကထုခွဲခြင်းပြုရမည်ကိုမသိပေ။ဈေးဘက်သို့သွား၍ဆုံဆန်းနေသောဖြစ်နေလိမ့်မည်ဟုသောထင်နှင့်မြင်ထားစီကဈေးဘက်သို့ထွက်လာကလေးသည်။ဈေးသို့ရောက်ပြန်သောခါတိုင်းလည်းမြိုင်သည်ဘေကလာ၍ဘေကိုသွားရမှန်းမသိပေ။ရွှေဆိုင်များဘေဘက်တင်ရှိ၍မိမိပစ္စည်းသည်အဘယ်မျှတန်ဖိုးရှိသည်ကိုလည်းသိသည်မဟုတ်ပေ။မြိုင်သည်ရွှေဆိုင်များဘေဘက်တင်ရှိသည်ဟုဆုံးသမ်းမိများချင်းပြူရန်လမ်းသာလမ်းလာများကိုကဲ့ခတ်ကြည့်ရှုနေသည့်ခိုက်မမမြိုင်ဟူသောခေါ်တံကိုမိမိ၏ကြောနောင်နာမှကပ်၍ကြားလိုက်ရသည်ဖြင့်တကိုယ်လုံးတုံလုံးချောက်ချသွားလေသည်မမမြိုင်ဟူ၍မိမိအားခေါ်လိုက်သောတံကိုမြိုင်သည်ရင်းရင်းနှင်းနှင်းမှတ်မိလိုက်သည်ထို့ရတွင်ဘသူမန့်ကိုကဝေခွဲရေမြပြီ၎င်းပြင်ထိုတံရှင်ကိုလက်ကြည့်ကမျက်နှာချင်းဆိုင်ရမည့်ရေးကိုလည်းများစွာကြောက်ရွံ့ထိတ်လန့်လျက်ရှိနေသည်ဟုတ်ပါတယ်မမမြိုင်မှဟူ၍နောက်မှတန်ကိုကြားလိုက်ရပြန်တော့ခါမြိုင်သည်ညနေချင်းမဆိုင်လည်းမဖြစ်တော်၍ရေစည်တင်ကလှက်ကြည့်လိုက်ရသည်ဟင်မဲ့ဤပါလားမြိုင်သည်၆လသားကလေးငယ်တစ်ယောက်ကိုပွေ့ချီကမိမိအားဝမ်းသာအားရကြည့်ရှုနေသောမဲ့ဤကိုလုံးဝမမျှော်လင့်ပဲတွေ့လိုက်ရသည်မဲ့ဤသည်ရွှေနောင်ကြားအိမ်မှထွက်သွားပြီးနောက်မြည်သည့်ချိန်ကလင်သားရကကလေးပင်မွေး၍ယခုတမန်ဤရက်ဒေသသို့အဘယ်နည်းဖြင့်ရောက်ရှိနေရသနည်းမြိုင်ဖို့ဘယ်သို့မျှဆက်ဆက်စဉ်းစားမြအောင်ဖြစ်နေသည်ဒါညကလေးလာရင်မေအေးညာဒီရုတ်တရက်မေးမြန်းလိုက်ပြီကျမသားလေး6လတောင်ပြည့်တော်မယ်ဟုမေအေးကကြွားကြဝင့်ဝင့်ပြန်ပြောလေသည်ဒါထက်ညီကဘယ်ဒီကိုဘယ်လိုရောက်လာပြီညီယောက်ျားကကောဘာလို့တတယ်လဲကျမယောက်ျားကတက်မတော်ကရဲပေါ်လေအခုမေမျိုးကိုကျမတို့ပြောင်းလာရတာလဲ6လတောင်ရှိသွားပြီဒါဖြင့်ညီတို့လင်များတော့နေတော့ဘယ်မှနေကြတယ်ဟင်စစ်တပ်ကပြေးထားတဲ့တန်းလမ်းမှာနေရတယ်မမမြန်ရဲ့ဒါပေမဲ့ကျမယောက်ျားလွန်ခဲ့တဲ့တလောက်လောက်ကလေးကတိုက်ဝဲထွက်သွားရတယ်ဒါကြောင့်ကျမတို့သားမိနှစ်ယောက်ပဲအိမ်မှာရှိတယ်ဒါထက်ညီဘယ်တော့ကများယောက်ျားရလိုက်တာလဲမေမမမြိုင်တို့အိမ်ကရွာကိုပြန်လာခဲ့ပြီးတလောက်လောက်ကြာမှပဲရတာပါပဲသူကရဲဘော်ဆိုတော့ကျမတို့ရွာမှာရှိတဲ့သဘုံတွေကိုလာတိုက်ရင်တိုက်ပွဲမှာကျမတို့ဘက်ကလည်းတနတ်မှန်ပြီးဆုံးလို့အာကိုရမဲ့နေတော့ဖမ်းဆွဲလိုက်ရတာပဲဆိုတော့မမမြိုင်ရဲ့ငါးကျောင်းနဲ့ညီကျောင်းတွေတော့နောက်မှပဲအေးစီပြောကြသေးတာပေါ့ကွယ်ဒါထက်ရွှေဆိုင်လေးဘယ်နှမှာရှိတယ်လဲဆိုတာညီတည်ရင်ငါ့ကိုလိုက်ပြစမ်းမအောင်အေးမြိုင်က၎င်းရေးတကြီးကိစ္စအတွက်တကြင်ကအိမ်တွင်တောက်တို့မရခိုင်းစီထားခဲ့တော့မဲအေးအားဆရာတင်၍အကူညီတောင်းရင်းတပည့်ခံရလေသည်မမမြိုင်ကရွှေဝယ်မလို့လာရင်ဟုမဲအေးကရွှေဆိုင်ရှိရာသို့တန်းတန်းမမမခေါ်သွားပဲထပ်၍မေးလိုက်ပြန်သည်ရွှေဝယ်မလို့မဟုတ်ပါဘူးအေးငါပစ္စည်းတစ်ခုရောင်းချလို့ပါရောင်းချင်လို့ပါရွှေရိုးလောက်ရောင်းချင်တော့ရွှေဆိုင်နဲ့သွားရမှာပေါ့လေဒါပေမဲ့ကြောက်တွေဘာတွေပါနေရင်ရွှေဆိုင်သွားရောင်းလို့ဈေးရမှာတော့မဟုတ်ဘူးစိန်ဆိုရင်ကဘယ်မှာရောင်းရတဲ့တဲ့ဟင်မေးညှိတည်တယ်လားတလောကကျမတို့ဘုကတော်တယောက်စိန်လက်ကောက်တရန်သွားရောင်းတာအဖော်လိုက်သွားကြရလို့ကျမစိန်ရောင်းနဲ့ဝယ်တဲ့ရောင်းနဲ့ဝယ်တဲ့ဘာဘူးအင်ကိုတည်တယ်မမမြန်ရဲ့အေးဒါဖြင့်ညှိတည်ရင်လည်းငါ့ကိုလိုက်ပြကြမအောင်ကွာယောကမြိုင်းဒီမေးအေးတို့သားမိနဲ့တူစိန်ရောင်းဝယ်များပြုလို့တော့ဘာဘူးကလားတိုက်တို့လိုက်ပါသွားရလေသည်အကယ်၍မေးရတယောက်နဲ့သာမတွေ့ကြလင်းမြိုင်သည်၎င်း၏ပစ္စည်းအားထုခွဲရောင်းချဖို့ရည်တွေ့အဘယ်ကဲ့သို့အခက်အခဲများတွေ့ရအောင်မီကိုမသိပေ
မဲအီရှိဆောင်လမ်းပြမှုဖြင့်မြိုင်းသည်၎င်း၏စိန်လက်ကောက်တကွင်းကိုငွေ1200နှင့်ထုခွဲနိုင်ကလေးသည်ပစ္စည်းတွေငွေရရှိပြီးနောက်မဲအီကို၎င်းနှင့်တပါတဲ့ညံတော့အင်းသို့ခေါ်ဆောင်လာခဲ့ပြီးလင်ညံတော့အင်းသို့ရောက်သောအခါအင်းရှင်တော်ကြီးအားပေးစရာရှိသောငွေကိုပေးခဲ့ပြီးနောက်မဲအီနှင့်အေးစစ်စစ်လွတ်လွတ်လပ်လပ်စကားပြောဆိုလိုသည့်သဖြင့်မဲအီနှင့်အတူပင်၎င်းတို့နေသောစစ်တမ်းလျှောက်သို့လိုက်ပါသွားလေသည်မဲအီတို့လင်မြတ်နှင့်လင်မြတ်သားမိနေထိုင်ကြသောစက်တန်လျောက်သို့ရောက်သောအခါမေအီသည်၎င်း၏သားငယ်ကိုတိတ်ပြီးနောက်မြိုင်မေမျိုးတို့မြေတိကိစ္စနှင့်ရောက်ရှိနေသည့်အကြောင်းကိုမေးမြန်းလိုက်သည်ဖြင့်မြိုင်သည်လက်ပတ်၍ဖွင့်ပြောရကောင်းတော်တို့နှင့်ရုတ်တရက်ဝေခွေးရမရနိုင်အောင်ဖြစ်နေသည်တဲ့။နားဆင်ပြကြသောညီကိုမောင်မောင်များလုံးကိုကျေးဇူးထူးတင်ရှိပါရခင်ဗျာ။ညီကိုမောင်မောင်များအလုံးကျမ်းမာကြပါစေ၊ချမ်းသာကြပါစေ၊ဘေးရန်နဲ့များကင်းရှင်းကြပါစေ။လူကျင်သောပန်းနိုင်ကိုလည်းအများဆုံးရောက်ရှိကြပါစေခင်ဗျာ။အနောက်လာမယ့်အကြောင်းများအခမ်းများကိုလည်းဆက်လက်နားဆင်ပေးကြပါဦးလို့ကျွန်တော်တို့ညီကောင်မောင်နှမရောတောင်းဆိုပါရစေခင်ဗျာ။